မနိုင်ငံခရီးယာတင်းတော်အီလီဂယ်ရဲ့တခုရီတော်ဓမ္မတက္ကသိုလ်ဖြစ်တဲ့သက်ရှင်တော်ကားလိုက်ဓမ္မတက္ကသိုလ်ကို1935ခုနှစ်မှာစတင်ဖွင့်လှစ်ခဲ့ကြကစပြီးအခုဆိုရင်တက်တန်အားဖြင့်နှစ်ပေါင်း80ကျော်ရှိနေပါပြီ။အတင်းသားဥယျာဉ်6000ကျော်ရှိတယ်။မြန်မာနိုင်ငံခရီးယာတင်းတော်အင်္ဂလီကန်သာသနာတော်အတွက်ဘွဲရအမှုတော်ဆောင်များကိုနှစ်စဉ်မွေးထုတ်ပေးနေတော်တရှင်သောကားတိုင်းဓမ္မတက္ကသိုလ်ကြီးဟာရှေးတောင်အာရှသီယိုလော်ဂျီဓမ္မပညာအသင်းကတရားဝင်အသိမှတ်ပြုထားတဲ့ဓမ္မတက္ကသိုလ်တစ်ခုလည်းဖြစ်ပါတယ်။နာခံခြင်း၊ချိုးချန်ခြင်း၊ချင့်ကြယ်ခြင်းဆိုတဲ့ဆောင်းပုဒ်အပြင်မြန်မာနိုင်ငံခရီးယန်အသင်းတော်အင်္ဂလီကန်အတွက်အမှုတော်ဆောင်များစွာဝေထုတ်ပေးလျက်ရှိပါတယ်။ဓမ္မတက္ကသိုလ်မှာတက်ရောက်သင်ကြားနေတဲ့ကျောင်းသားကျောင်းသူတို့ရဲ့နေ့စဉ်လိုက်ရှောက်ရတဲ့တက်တာဟာနာခံခြင်းအပြင်နဲ့ပြောင်းနိုင်မှုလျော်မှုနောက်ကပတ်တော်နဲ့ဓမ္မပညာရပ်များအားသင်ကြားလည်လာမှုအမှုတော်ဆောင်ရာမှာလိုအပ်တဲ့လက်တွေ့လောက်ဆောင်မှုများကိုလောက်ကင်ပြီးမိမိတို့ကိုယ်ကိုယ်ပြင်ဆင်ကာနေ့စဉ်ဖြတ်သန်းအသက်ရှင်ကြရပါတယ်။စိတ်ဆိတ်နေတဲ့အာယုံဦးနနဲ့6နိုင်ရဲ့အချိန်မှာအဆောင်မှုကအဲ့ရထခေါင်းလောင်းထုတ်လိုက်တာနဲ့တပြိုင်နက်အားလုံးနှိုးထပြီးဆူတောင်းကြပါတယ်။ကိုယ်လက်တက်ဆင်ပြီးတဲ့အခါမှာတော့ဝလုံးဖြူများကိုဆင်းရင်ပြီးစွတ်တောင်းပထနာပြုဖို့အတွက်ဝှပြူဆောင်ကိုတွားရောက်ကြပါတယ်။နိုင်ဝဲခန့်တိတ်ဆိတ်စွာဘုရားသခင်နဲ့မိတ္တာပြုပြီးနှုတ်ကပတ်တော်ဆင်းရင်ပြီးတဲ့အခါနနဲ့ဝှပြူခြင်းကိုအင်္ဂလိပ်ဘာသာနဲ့တရက်မြန်မာဘာသာနဲ့တရက်တစ်လက်စီပြုလုပ်ကြပါတယ်။ဗုဒ္ဓဟူးနဲ့တောက်ကြနေ့များမှာတော့နနဲ့ဝှစာပွဲတော်မင်္ဂလာကိုခံယူကြပါတယ်။နတ်စာမတုံးဆောင်ခင်မှာကျောင်းသားကျောင်းသူများဟာတာဝန်ကျရာဖွဲ့လိုက်ကျောင်းရဲ့ဝေယဝတ်စာများကိုစောင့်ရွက်ကြရပါတယ်။စာစာအတွက်ကျေးဇူးတော်ချီးမွမ်းဆုတောင်းပြီးတဲ့နောက်အတူတကွာနတ်စာကိုတိတ်ဆိတ်စွာတုံးဆောင်ပြီးတာတင်ချိန်ပထမပိုင်းအနေနဲ့မနက်9နာရီကနေ17နာရီ45အထိဓမ္မပညာရပ်များကိုသင်ယူကြပါတယ်။နေ့လယ်12နာရီတိတိအချိန်မှာနေ့လယ်ဝတ်ပြုခြင်းကိုတက်ရောက်ဝတ်ပြုကြပြီးဗုဒ္ဓဟူးနဲ့တောက်ကြနေ့များမှာတော့နေ့လယ်ဝတ်အစားဤတနည်းဝတ်ကိုပြုလုပ်ကြပါတယ်။ဝတ်ပြုခြင်းပြီးတဲ့နောက်ကျောင်းသားကျောင်းသူများဟာနေ့လယ်စာသုံးဆောင်ပြီးတနာရီမှာ2နာရီ45အထိဒုတိယပိုင်းတန်းများကိုဆက်လက်တက်ရောက်သင်ယူကြပါတယ်။မိမိတို့ရဲ့ဓမ္မပညာရေးအထောက်အကူပြုဖို့ရန်အတွက်သောအပေါင်း2000ကျော်ရှိတဲ့ဓမ္မတက္ကသိုလ်စာကြည့်တိုင်းမှာသာများဖတ်ရှုခြင်းအင်တာနက်ကိုအသုံးပြုခြင်းအပြင်ပညာရပ်ဆိုင်ရာဘုဒ္ဓတများရှာဖွေလေ့လာဖတ်ရှုကြပါမယ်။သာတင်ချိန်များပြီးတဲ့နောက်ညနေ3နာရီမှ4နာရီ30အထိမိမိတို့နှစ်သက်ရာအားကစားဒုမိုတိကိတာဆိုင်ရာပညာရပ်များကိုလေ့လာလေ့ကျင့်စီးပူးကြပါမယ်။ညနေ5နာရီမှာတော့ညနေစာကိုဘဝတုံးဆောင်ပြီးခိတ္တပန်းပြီးနားယူကြပါလေ။ကျောင်းသားကျောင်းသူများဟာအချင်းချင်းညီကိုမောင်နှမတပွဲတဦးနဲ့တဦးကူညီဖေးမခြင်းချစ်ခင်လေးစားခြင်းတရားဝတ်နိုင်မွေ့လျော်ခြင်းအစရှိတဲ့မြင်ကွင်းများဟာမြင်တွေ့သူတိုင်းဖို့စိတ်နှလုံးချမ်းမြေ့ပွေဖြစ်တည်တာမကဘုရားသခင်ဘုန်းတော်ကိုလည်းထင်ရှားစေပါလေ။ည6နာရီမထိုးခင်15မိနစ်အလိုမှာတေးဂီတာဒုရီယာပစ္စည်းများနဲ့တူအချင်းများအားသည်ဆို၍ရတ်ခင်အားချီးမွမ်းကိုးကွယ်ခြင်းအစီအစဉ်ပြုလုပ်ပြီးညဝတ်ကိုဆက်လက်ဝတ်ပြုကြပါတယ်။ညစဉ်9နာရီမှာစာဖတ်ခြင်း၊အင်္ကာများပြုလုပ်ခြင်းနဲ့သင်ကြားခဲ့တဲ့ဘာသာရပ်များကိုချင်းချင်းဆွေးနွေးပြလည်မှုများပြုလုပ်ကြပါတယ်။ည9နာရီမှာတော့ကွန်ပလီဝတ်ခေါ်ညမအိမ်မီဖျားဝတ်ထူတောင်းခြင်းအပြင်တစ်နှစ်တာအစီအစဉ်ကိုပြီးဆုံးစေပါတယ်။ခါအားလို့စွာစနေနေ့များမှာကျောင်းဝင်းအတွင်ပဝန်းကျင်တန့်ရှင်းလုပ်ငန်းများကိုတူတကွပျော်ရွှင်စွာစုပေါင်းလှုပ်ဆောင်ကြပါတယ်။ပတ်စဉ်တနင်္ဂနွေနေ့မှာတော့မ
မိမိတို့တာဝန်ကြရာရန်ကုန်ခိုင်နောက်နယ်အတွင်းရှိအင်္ဂလီကန်ဘုရားကျောင်းများသို့သွားရောက်ကအသင်းတော်၏လုပ်ငန်းတာဝန်များ၌ပါဝင်လေ့လာကူညီခြင်းလိုအပ်သောနေရာများတွင်တာဝန်ယူလှုပ်ဆောင်ခြင်းတို့ကိုပြုလုပ်ကြပါသည်။နှစ်စဉ်ရန်ကုန်မြို့ပေါ်မှာရှိတဲ့ကက်သလစ်ယဟန်ဖြစ်တက္ကသိုလ်မြန်မာနိုင်ငံဓမ္မတက္ကသိုလ်တို့နှင့်အတူသုံးဝန်ဆိုင်မိထာရအစီအစဉ်တောင်ဟူသာသနာပိုင်းနယ်ရှိချင်ပေတူကျမ်းစာကျောင်းနှင့်မိထာရအစီအစဉ်ပိုးကရင်နှစ်ချင်းကျမ်းစာကျောင်းနှင့်တနိဒာမိထာရအစီအစဉ်အခြားသောကျမ်းစာကျောင်းအချို့နှင့်မိထာရဘောလုံးကစားခြင်းအစရှိတဲ့မိထာရအစီအစဉ်မှာပါဝင်လှုပ်ဆောင်ကြပါသည်။ဒါအပြင်ဓမ္မတက္ကသိုလ်ရဲ့နှစ်စဉ်ဈေးရောင်းပွဲတော်မှာရမုံငွေရှာဖွေခြင်းချက်လုံးမဂ္ဂဇင်းထုတ်ဝေခြင်းစတဲ့ကျောင်းလုပ်ငန်းဆိုင်ရာများကိုလည်းအတူတကွလှုပ်ရှားဆောင်ရွက်ကြပါသည်။မြရာဒီကျောင်းပိတ်ရက်များအတွင်းကျောင်းသားကျောင်းသူတို့ဟာနှစ်အလိုက်ကျောင်းတော်ကြီးမှဆီလွတ်တဲ့သာသနာပိုင်နယ်များရှိဘုန်းတော်ကြီးပိုင်နယ်များသို့သွားရောက်ပြီးသာသနာပြုလုပ်ငန်းဆိုင်ရာလက်တွေ့ကွင်းစင်လေ့လာခြင်းကိုလုပ်ကိုင်ဆောင်ရွက်ကြပါတယ်။ဝယ်နေသဖြင့်အခမ်းအနားကိုတော့နှစ်စဉ်မတ်လမှပြုလုပ်ပြီးဓမ္မတက္ကသိုလ်ကအောင်မြင်သွားကြတဲ့ကျောင်းသားကျောင်းသူတို့ဟာမိမိတို့ရဲ့သာသနာပိုင်နယ်အသီးသီးစီတို့ပြန်ပြီးအမှုတော်မြတ်မှာတအားသရွေ့သူသာစက္ကပ်လှုပ်ဆောင်ကြပါလေ။သင်ရှင်သောကားတိုင်းဓမ္မတက္ကသိုလ်ကြီးဟာဘုရားသခင်နိုင်ငံတော်အကျယ်ပြန့်ရန်အတွက်စက္ကပ်အနံပြီးအမှုတော်ဆောင်မဲ့အနာဂတ်ဓမ္မအမှုတော်ဆောင်များကိုနှစ်စဉ်မွေးထုတ်ပေးနေတဲ့ဥယျာဉ်ကြီးတစ်ဘွယ်ထောင်စဉ်တည်ရှိနေမှာဖြစ်ပါတယ်။